2083ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်၃၅ဒေါ်ခွားကျင်းပါလီ၎င်းတို့ဤကိုစလဲဦးစစ်လှိုင်မှဒဇင့်နှစ်မဝင်းဆန်းပါနှင့်ဤစီရင်ထုံးအော်ဒီယိုဘွတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေထော်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစောမင်းမှ ပဒါခြင်းဖြစ်ပါသည်တရေမဒုတိယအယူခံမှုဥက္ကဋ္ဌအဖြစ်ဦးမြကျော်အဖွဲဝင်များအဖြစ်ဦးထွန်းဆိုင်နှင့်ဦးလဖုံတို့ပါဝင်သောဗဟုတရားဆင်ရင်ရေးအဖွဲစီတွင်ဒေါ်ဖွားခြင်းပါလီ၎င်းတို့ဤကိုစလေဦးစစ်လှိုင်မှတစင့်နှင့်မဝင်းစံပါနှင့်မွှေမပြောင်းနိုင်သောပစ္စည်းလွှဲပြောင်းခြင်းပစ္စည်းလွှဲပြောင်းရေးအုပ်ပတိရှင်အုပ်ပတိပုံမ 55တကကြီးပါပြထမ်းကျဲအယရောင်းသူကရောင်းချသည့်ပစ္စည်းအပေါ်ပိုင်ရေးပိုင်ခွင့်ရှိကြောင်းတာဝန်ယူရခြင်းရောင်းသူဤပိုင်ရေးပိုင်ခွင့်ကိုထိပါလာသည့်အချက်အပေါ်အခြေပြုပြီးတရားစွဲဆိုလျင်ရောင်းသူဤမြက်ွယ်၌အစုံအပြည့်ပြူ၍ရမရဆုံးဖြတ်ချက်ဒေါ်မြမြကဒေါ်ဖွားကျင်တို့အားအချင်းဖြစ်အိမ်နှင့်မျိုးကိုတသက်ကံနှင့်စာချုပ်အယရောင်းချသည့်ကိစ္စတွင် တော magic, ်မြတ်မျ so ားသည်ပြစ္စည်းလွှဲပြောင်းရေးအုပ်ပဒိပုံမှ95တကကြီးပါပြထမ်းချက်များအရမိမိကရောင်းချသည့်ပြစ္စည်းအပေါ်ပိုင်ရေးပိုင်ခွင့်ရှိကြောင်းတာဝန်ယူရသည်ဦးအန်းကထိုအိမ်နှင့်မိကိုတော်မြတ်များထံပေါနှံခဲ့ခြင်းတာဖြစ်သည်ရောင်းချခဲ့ခြင်းမဟုတ်ဟုအကြောင်းပြကတော်မြတ်များဤပိုင်ဆိုင်ခွင့်ကိုထိပါဆွဆဲထားသည်ယခင်မှတွင်တော်မြတ်များအနေဖြင့်ထိုအချက်ကိုငင်းဆို၍ အချင်းဖြစ်အိနှစ်မီးကိုမိမိပိုင်းဆိုင်ခဲ့ကြောင်းကကွယ်ထုချည်ရန်အကျိုးသက်ဆိုင်ွက်ရှိသူဖြစ်ကြောင်းပေါ်ပေါက်နေပြီ။ဤအခြေအနေတွင်ဦးအန့်ကဒေါမျက်မြအမျက်ွယ်၌ဒေါမျက်မြအာတတ်တေခန်တဆာကျိုးအယအချင်းဖြစ်အိနှစ်မီးကိုအမှန်တကယ်ရောင်းချခဲ့ခြင်းရှိမရှိဆိုသောပြေတနာကိုအစုံအပြည့်ပြီးရန်မသိမ့်ပြီ။ယူကန်တရေလိုအတွက်ဦးအေးမောင်တာယာဝတီဝဟိုတရားယုံရှိနေ အယူကန်တရေပြိုင်အတွက်ဦးစံသိန်းနှင့်နှင့်ဦးစိုးအောင်ဗဟုတရားယုံရှိနေမြမအူပင်မြို့အထက်ပိုင်းဇေလန်အေမှတ်25နှင့်ရင်းအင်တီရှိရာမြမူလအယူကန်တရေပြိုင်ဒေါ်ကြော့ရင်ဣခင်ပွန်မဝင်းစန်းဣဖခင်ဦးအန့်ပိုင်ဖြစ်သည်ဦးအန့်က1952ခုနှစ်တွင်အဆိုပါအိမ်နှင့်မိကိုဒေါ်မြမြဆိုသူထန်းကြက်4000ဖြင့်ပေါင်နှံခဲ့ရာ တော်မြတ်မြဤအကြက်ကိုင်းမှုကြောင့်1952ခုနှစ်တလာပိုင်း14ရက်စွဲပါမပုံတင်အကြောင်းစာချုပ်ချုပ်ဆိုပေးခဲ့ရကြောင်းနောက်တစ်ခန့်အကြာတွင်မအူပင်မျိုးမှဒေါ်မြတ်မြအပြောင်းရွှေ့သွားသောအခါဒေါ်မြတ်မြမှတစဉ်အပေါံလှဲအပ်ပြီးသောကြောင့်အဆိုပါအိမ်နှင့်မြေကိုအယူခံတရားလိုဒေါ်ဖွားကျင်နှင့်ဒေါ်ချောဦးဖေတန်းဦးစန်းလွင်တို့ဤမိခင်ဒေါ်ငွေတင်တို့ထံကျပ်9000ဖြင့် တပံပေါနှံကြောင်းသို့တော့ ዶ ငွေတင်တို့ဤတောင်းဆိုချက်အရ1953ခုနှစ်3လပိုင်း၂ရက်နေဇွဲပါအယောင်းစာချုပ်ချုပ်ဆိုခဲ့ကြကြောင်းအတိုးများမှန်ကန်စွာပေးခဲ့ကြောင်းယခုအခါအဆိုပါအိမ်နှစ်မြေကိုပြန်လည်ရွေးနှုတ်လိုသည့်ဖြင့်ရှိနေမှဒဇင့်အကြောင်းကြားတော်လဲပြန်ချားချက်တစုံတရာမရကြောင်းစသဖြင့်အဆိုပြုကအဆိုပါအိမ်နှစ်မြေကိုပြန်လည်ရွေးနှုတ်လိုကြောင်းဖြင့် မအူပင်မျိုးနယ်တရားရုံတရားမကြီးမှုအမှတ်9085တွင်ဦးအန့်ကဒေါ်ငွေတင်တို့အပေါ်တရားစွဲဆိုသည်အမှုအတော်တွင်ဦးအန့်ကွယ်လွန်သွားသဖြင့်မဝင်းစန်းကဦးအန့်၏တရားဝင်ကိုယ်စားလှယ်အဖြစ်၎င်းမိခင်ဒေါ်ကြော့ရင်၏ကိုယ်စားလှယ်အဖြစ်၎င်းဆက်လက်ဆောင်ရွက်ခဲ့သည်မျိုးနယ်တရားရုံကနှစ်ဖက်ကိုစစ်ဆေးကြားနာပြီးနောက်အမှုကိုပားလတ်လိုက်တော့မှဝင်းစန်းက ဧရဝတီတိုင်းတရားရုံတွင်အယူခံဝင်သည်။တိုင်းတရားရုံကမြို့နယ်တရားရုံးဤစီရင်ချက်နှင့်ဒီဂရီကိုပြင်ဖြတ်ပြီးဥမ့်ဆွဲဆိုခဲ့သည့်အတိုင်ဒီဂရီချမှတ်လိုက်တော့ကြတော့ွားကျင်တို့က၎င်းတို့၏ကိုယ်စားလဲဥစ်စ်လှိုင်မှတစဉ်ပโหတရားရုံတွင်ဤအယူခံကိုတင်သွင်းသည်။ဧရမှု့တွင်အချင်းဖြစ်အိမ်နှင့်မျိုးကိုပေါင်ကြီးငွေ၁၀,၀၀၀ဖြင့်ဒေါ်ွားကျင်တို့ထံပေါင်နှံခဲ့သည်ဟု ဥအန်တို့ဗမအစိုးရှိသည့်ဖြစ်၍ပစ္စည်းလွယ်ပြောင်း၏အဘဒိပုံမ59ပါးပြထမ်းချက်များအရမှတ်ပုံတင်စာချုပ်ချုပ်ဆို၍ပေါနှံမှသာအပေါင်အထမြောက်ပြီမြင်းပြထမ်းချက်များအရဆိုလျှင်ပေါနှံမှုကိုမလွဲမသွေစာဖြင့်ရေးသားချုပ်ဆိုရန်လိုအပ်ပေသည်အကြောင်းအရာတကုတ်ကုတ်ကိုဥပဒေအရစာဖြင့်ရေးသားထားရန်လိုအပ်သောကိစ္စများတွင်ဆိုခဲ့သည့်အကြောင်းအရာကို တတေထင်းရှားပြလိုပါကမူရင်းสารန်းအမှတ်အသားကိုသာတင်ပြရမည်။မြီတိအခြားတတေခန့်ချက်ကိုမျှတင်ပြခြင်းမပြုရဟုတတေခန့်ဥပဒေပုံမှ90တွင်ပြဋ္ဌာန်းသည်။ထို့ကြောင့်ဦးအန်သည်အချင်းဖြစ်အိနှင့်မြေနှင့်ဆက်လင်း၍မှတ်ပုံတင်အပေါင်းစာချုပ်ကိုတင်ပြခြင်းမပြုဘဲပေါင်းနှံသည်ဆိုသောအချက်ကိုတတေထုခွင့်မရှိပေ။ဦးအန်တို့ဗတ်မှတင်ပြထားသည့်နှုတ်တတေခန့်ချက်တို့သည် သက်တေခံဥပဒေပုံမှ67အရသက်တေခံမဝင်သဖြင့်ယင်းသက်တေခံချက်ကိုနှုတ်ပယ်လိုက်လျင်ဦးအန်းကအချင်းဖြစ်အိမ်နဲ့မျိုးကိုဒေါဖွားကျင်တို့အားပေါန်နှံခဲ့သည့်သို့သောကိစ္စနှင့်ဆက်လင်း၍အမှုတွဲ၌အထောက်အထားတစုံတရာမရှိ။ဤအခြေအနေတွင်ဦးအန်းသည်အပေါင်းရွေးနှုတ်လိုမှုဆွဲဆိုခွင့်မရှိပေ။ဦးအန်း၏အဆိုလွှာအပိုင်းနှစ်တွင်ဦးအန်းက အချင်းဖြစ်အိမ်နှင့်မျိုးကိုတော်မြတ်များထံပေါနှံခဲ့သည်ဟုအဆိုရှိသည်ရှင်အဆိုမှန်လျင်အပေါင်ရွေးနှုတ်လိုမှုကိုတော်မြတ်များအပေါ်ဆွဲဆိုရသင်သာရှိပေသည်ဥအန့်နှင့်တော်ဖွားကျင်တို့အကြားတွင်ပေါနှံသူနှင့်အပေါင်ခံသူအဖြစ်ဖြင့်အဆက်အသွယ်ရှိကြောင်းဥအန့်အဆိုအရပေါ်ပေါချင်းမရှိသည်ဖြင့်ဥအန့်သည်တော်ဖွားကျင်တို့အပေါ်ထိုအိမ်နှင့်မျိုးကိုအပေါင်ရွေးနှုတ်လိုမှုဆွဲဆိုခွင့်မရှိပေ တော်မြမြကဒေါ်ဖွားကျင်တို့အားအချင်းဖြစ်အိနှစ်မီးကိုတသက်ကံနှင့်စာချုပ်အရရောင်းချသည့်ကိစ္စတွင်ဒေါ်မြမြသည်ပြည်စီလွှတ်ပြောင်းရေးဥပဒေပုံမှ55တက္ကကြီးပါပြဋ္ဌာန်းချက်များအရမိမိကရောင်းချသည့်ပြည်စီအပေါ်ပိုင်ရေးပိုင်권ရှိကြောင်းတာဝန်ယူရသည်။ဦးအန်းကထိုအိနှစ်မီးကိုဒေါ်မြမြထံပေါင်နှံခဲ့ခြင်းသာဖြစ်သည့်ရောင်းချခဲ့ခြင်းမဟုတ်ဟုအចောင်းပြက တော်မြတ်မြဤပိုင်းဆိုင်ခွင့်ကိုထိပါဆွဆွဲထားသည့်ယခင်မှုတွင်တော်မြတ်မြအနေဖြင့်ထိုအချက်ကိုညင်းဆို၍အချင်းဖြစ်အိနှင့်မျိုးကိုမိမိပိုင်းဆိုင်ခဲ့သောကာွယ်ထုတ်ချင်အကျိုးသက်ဆိုင်ခွင့်ရှိသူဖြစ်ကြောင်းပေါ်ပေါက်နေပြီ။ဤအခြေအနေတွင်ဦးအန်းကတော်မြတ်မြမျက်ွယ်၌တော်မြတ်မြအာတတေခံတစ်စာချုပ်ရအချင်းဖြစ်အိနှင့်မျိုးကို အမှန်တကယ်ရောင်းချခဲ့ခြင်းရှိမရှိဆိုသောပြေတနာကိုအဆုံးအဖြတ်ပေးရန်မတင်ပြီးတပံဦးအန်ကတော်မျက်မြအအချင်းဖြစ်အိမ်နဲ့မြေကိုရောင်းချသည့်တသက်ေခမ်းအမှတ်1စာချုပ်နဲ့တော်မျက်မြကတော်ဖွားကျင်တို့အားထတ်ဆင့်ရောင်းချသည့်တသက်ေခမ်းအမှတ်2စာချုပ်တို့မှစင်စစ်အားဖြင့်အပေါင်းစာချုပ်များသာဖြစ်ပါသည်ဟုဦးအန်တို့ဗတ်မှတင်ပြထွက်ဆိုပါသည်။တသက်ေခမ်းအမှတ်1စာချုပ်တွင် ဥအံ Point ့က <todavía S 2> ိ <L V> ုယ်တိုင်းရောင်းသူအဖြစ်လက်မှတ်ရေးထားသည်ကို၎င်းတသက်ခန့်အမှန်နှစ်စာချုပ်တွင်ဥအံ့ကိုယ်တိုင်းအတိတသက်တည်အဖြစ်လက်မှတ်ရေးထားသည်ကို၎င်းတွေးစီရသည်ယင်းကဲ့သို့ဥအံ့ကိုယ်တိုင်းလက်မှတ်ရေးထားသောစာရွက်စာတမ်းတသက်ခန့်အရောင်းစာချုပ်များကိုအပေါင်စာချုပ်များဖြစ်ပါသည်ဟုဥအံ့တဦးထဲကနှုတ်ဖြင့်ထွက်ဆိုကားများဖြင့်ယင်းစာချုပ်များသည် အပေါင်းစာကြုံများဖြစ်ကြောင်းတသိခံဥပဒေပုံမှ62အရာလက်ခံနိုင်မြေမဟုတ်ပေအစိုးလွှာအပိုက်လေးတွင်အောက်ပါအတိုင်းဆိုပြထားသည် ዶ မြမြအာပစ္စည်းပေါန့်နှံမြေတစ်နှစ်အကြာတွင် ዶ မြမြသည်မဥပင်မြို့မှပြောင်းရွှေ့ထွက်ခွာသွားသောအခါတရလူကပြန်လဲမရွေးနိုင်သဖြင့် ዶ မြမြကတစဉ်အပေါင်းလွှဲအပ်ပေးသောကြောင့်အစိုးပါပစ္စည်းကိုတရလူသည်တရလူဤ အေန <may> ောက်ဘက်အခန်းနှင့်အဘေါ်ထက်တစိဒ္ဒေတာအခန်းနှင့်တရလိုအင်္ဂါများဖြစ်ကြ၍ငွေတိုးချစားသူများဖြစ်ကြသောဒေါငွေတင်နှင့်ဒေါ်ဖွားကျင်တို့ထံငွေကျက်9000ထား၍တစင့်ပေါင်နှံခဲ့ရပြန်ပါသည်။ငွေတိုးမှာဗောမြမြပေးရသောနှုံထားအတိုင်းငွေတရာလျင်တလ3ရက်တိုးဖြစ်ပါသည်။ဦးအန်သည်ဒေါ်မြမြအားတသက်ခန့်တက်စာချုပ်အရအချင်းဖြစ် အိမ်နဲ့မြေးကိုလွှဲပြောင်းပေးခဲ့သည်။ဦးအန့်အစိုးပြသည့်အတိုင်းဒေါ်မြမြကအပေါံလွှဲအပ်ပေးလျင်မတ်ပုံတင်စာချုပ်အယလွှဲအပ်မှသာအထမြောက်သည်။ထို့သောမတ်ပုံတင်စာချုပ်၊ချုပ်ဆိုလွှဲအပ်ကြောင်းဦးအန့်ဘက်မှသက်သေထောက်ထားတစုံတရာတင်ပြနိုင်ခြင်းမရှိ။ဒေါ်မြမြအချင်းဖြစ်အိမ်နဲ့မြေးကိုဒေါ်ဖွားကျင်တို့အားသက်သေခံနှင့်စာချုပ်အယဓာတ်ရိုက်ရောင်းချလိုက်သည်ကိုထောက်ချင်း၍ဦးအန့်၏ အထက်ပေါ်ပြပါအဆိုပြုချက်မှာမခိုင်လုံကြောင်းထင်ရှားသည်မြို့နယ်စာချုပ်စာရန်မှတ်ပုံတင်ထားနာမှုဥကြဝင်ပြန်ပြတ်6ဤထွက်ဆိုချက်အရအချင်းဖြစ်ဂယံမီမှဦးအန့်အမီပေါန့်ရမှနောက်ပိုင်းတွင်ဒေါ်မြမြအမီတို့၎င်းဒေါ်မြမြအမီမှဒေါငွေတင်နှင့်ဒေါ်ဖွားကျင်တို့အမီတို့၎င်းပြောင်းလဲခဲ့ကြောင်းပေါ်ပေါက်သည်1960ပြည့်နှစ်နှလားပိုင်း8ရဲ့နေဆွဲပါ သက်တေခန်လေးခယံစာချုပ်ရအချင်းဖြစ်ခယံကိုဒေါဖွားကျင်းနဲ့ဒေါငွေတင်တို့အမိဖြစ်အစ်စ်ထုတ်ပေးခဲ့ကြောင်းလဲပေါ်ပေါက်နေပြပိုင်းဆိုင်မှုမှာအစင့်စက်လက်ပြောင်းသွားခဲ့ပြီးဖြစ်သည်အမှုတွဲရှိသက်တေခန်ချက်များကိုပေါင်းချုံသုံးသက်ကြည့်ပါကဥမ့်တီအချင်းဖြစ်အိမ်နဲ့မြေးကိုပေါန့်နှံခဲ့ကြောင်းကောက်ယူနိုင်ရန်အထောက်အထားရှိကြောင်းပေါ်ပေါက်သည်ဖြင့်မြို့နယ်ရဲရုံးကဥမ့်အန်ဆွဲဆိုသော အပောင်ရွေးနှုတ်လိုမှုကိုပါလက်ခဲ့ခြင်းမှာမာယွန်းတည်ဟုမဆိုနိုင်ပေထို့ကြောင့်ဤအယူခံကိုခွင်ပြွေ၍တိုင်းတရားယုံဤစည်ရင်ချက်နှင့်ဒီဂရီကိုပယ်ဖြတ်ပြီးမြို့နယ်တရားယုံဤစည်ရင်ချက်နှင့်ဒီဂရီကိုတရားယုံအစင့်စင်ဇေယိးနှင့်တကွပြန်လည်အတည်ပြုလိုက်သည်ရှေ့နေကားကိုချက်60ဟုတမ္မသည့်